channel လေးကို like subscribe လုပ်ဖို့မမေ့ပါနဲ့နော်မင်္ဂလာပါဗျာနေလာဘီတဲ့ mobile application မှာကြိုဆိုပါရယ် DNA data အတွက်နေလာရဲ့မင်္ဂလာအခါပေးစီစဉ်မှာဖြစ်ပါတယ်ခရတသားများအားလုံးစိတ်ချမ်းသာရင်ကိုကြီးကျမ်းမာခြင်းနဲ့ရှိကြပါစေ DNA data ကိုလည်းမင်္ဂလာတရားအောင်နဲ့အညီကြင်ကြံနေထိုင်နိုင်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဒီနေ့မှာခရတသားများအားလုံးအတွက်မင်္ဂလာအခါပေးတဲ့ကိစ္စမျိုးတွေဆောင်းရှောင်းကိစ္စတွေအကျိုးပေးမဲ့ဝယ်စားသုံးဆောင်အယောင်တွေ lucky number တွေအညံ့အစိုးတွေပြပြောက်စီမဲ့ရတရားအစီရင်နေစားသပြေအကြောင်းအရာစုံစုံလင်လင်ကိုပြောပေးနေတာဖြစ်တယ်ဒီနေ့ကမြန်မာတက်ကေ1383ကိုတော်လင်းလာသော73ရက်ဒီနေ့ကနေနေဖြစ်တယ်ခရီးနဲ့2022ခုနှစ်အောက်တိုဘာလ3ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက်9:24မိနစ်ကအအောင်တက်ပါတယ်မနက်6:12မိနစ်ကနေထပ်ပြီးတော့ညနေ9:59ကနေဝင်တယ်လက်နေရက်ကအရှိန်မြောက်ရက်ဖြစ်ပြီးတော့ညနေရက်ကအနောက်တောင်ရက်ဖြစ်တယ်ခီးတွေသွားမယ်ဆိုရင်လည်းတောင်ရက်ကိုရှောင်ပြီးသွားပါစမ်းပွင့်ရရက်ကအရှိရက်ပဲဖြစ်ပါတယ်လက်သမားအမြေခံရတော့ဝက်အမြေခံပြီးဘေးအန္တရာယ်ကိုပေးတယ်ဒါကြောင့်ပြင်အောင်အင်လေးတွေတဲလေးတွေဆန်ကန်လန်ကန်ဆောက်တာမျိုးတွေမြေချင်းတူးဆောက်တာမျိုးတွေဆောင်ရွက်လို့မကောင်းဘူးတိတိအမြေခံရတော့အနောင်ဖွဲ့တွေကိုပေးတဲ့ Yahoo မြေခံတဲ့နေရာပဲဖြစ်ပဲဒီနေ့အတီထီရတော့ဓာတ်တော့ဒီ12လုံးပဲရှိသေးတယ်ဟောဟာအနေနဲ့က73လုံးဖြစ်ပြီမဲ့တီထီရတော့ဒီ12လုံးပဲရှိတယ်ကံကောင်းခြင်းတွေကိုစိတ်ချမ်းသာခြင်းတွေကိုပေးတဲ့ Battery တွေကြောင်းနေရနေရပါဒီနေ့ဟာအကြီးကြီးတွေမင်းအစိုးရတွေစီကိုဝင်ထွက်ပြီးသွားလာပြောဆိုတဲ့ကိစ္စမျိုးတွေဆောင်ရွက်လို့ကောင်းပါတယ်ဒီနေ့က9နာရီခွဲကနေ9နာရီအတွင်းအမှုခင်ပြဿနာတွေကြောင်းရတဲ့တယ်အဒီကာလာဒီမှာသတိထားအဒီကာလာဒီမှာငွေကြီးအလွှဲအပြောင်းလုတ်တယ်ဆိုရင်လည်းပုံမအညံ့များတာကိုတွေ့ရတယ်။ဒါလေးကိုလည်းမေ့ထားလို့မသက်ပါဘူး။ဒီနေ့မှာအိုးအိမ်နေရာထိုင်ခင်းနဲ့ပတ်သက်တဲ့ကိစ္စတွေမင်းအစိုးရနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအထူးပဲကောင်းပါတယ်။ဘန်နာရင်းနဲ့ဆိုင်တော့လုပ်ငန်းဆောင်တာတွေအဆင်ပြေလို့အောင်မြင်နိုင်တယ်။အလှပြုရင်းနဲ့ပတ်သက်တဲ့လုပ်ငန်းအဝတ်ထည်ဝတ်တာမျိုးစတင်ချုပ်လုပ်တာမျိုးတွေဆောင်ရနိုင်ပါတယ်။လုပ်ငန်းဝင်နဲ့ပတ်သက်ပြီးတော့စီးပွားရေးနဲ့ပတ်သက်ပြီးတော့အတိတ်တခုကိုစလုပ်ကြည့်တာစမ်းလုပ်ကြည့်တာမြေစမ်းခန်းမျိုးလုပ်ကြည့်တာမျိုးတွေကောင်းပါတယ်ဒီလိုနှစ်မျိုးမှာလုပ်ငန်းသစ်စတာမျိုးတွေရေရှည်ရှင်မှန်ကင်းတွေစတဲ့မီတင်ထိုင်တာမျိုးတွေအစည်းအဝေးထိုင်ပြီးတိုင်ပင်ကြတာမျိုးတွေဆောင်ရွက်တဲ့နေရာပဲဖြစ်ပါတယ်ဒီနေ့မှာအတိုက်ခိုက်နဲ့ပတ်သက်ပြီးတော့လည်းအထူးရင်ဆိုင်ရတဲ့အလုံးမကောင်းသူအလုံးအဆင်မပြေသူတွေတိုးတက်မှုတွေပြားနိုင်တယ်အမျိုးသားတွေအနေနဲ့မိမကိစ္စရှုပ်တာမျိုးလင်ကိစ္စရှုပ်တာမျိုးတွေမလုံနဲ့ဒီနေ့လုံမိတယ်ဆိုရင်အဲ့ဒီပြဿနာကတော်တော်နဲ့ဖြေရှင်းလို့မရတာမျိုးတွေကျွန်တော်တို့ဖြစ်ရတတ်ပါတယ်ဒီနေ့ကဘာဖြစ်လဲဆိုတော့အပူအားကြီးရဲ့နေ့မျိုးဗျအဲ့တော့ခန္ဓာကိုယ်မှာအပူဓာတ်နဲ့ပတ်သက်ပြီးအားကြီးတယ်တက်နိုင်လောက်အပူငြိမ်းအောင်နေတဲ့နဲ့ရေချိုးပေးတာမျိုးတို့ဒီနေ့မှာတက်နိုင်ရှင်ရှင်နေတာမျိုးတို့ဒီနေ့မှာရေမချိုးလိုက်ဘူးကြောင့်အပူတွေအောင်းသွားပြီးအပူကန်တာမျိုးတွေဒီနေ့မှာဖြစ်တတ်တယ်ဒါလေးတွေသတိထားဖို့လိုတယ်ဒါအပြင်ဒီလိုနေ့ရက်တွေကရက်ဝေးရဖျားတွေသွားဖူးခွင့်ရတယ်ဆိုရင်ကံပူကောင်းတယ်ကိုကဒီမှာနေတယ်ပေါ့ဗျာကြောင်းမျိုးရောက်ခီးသွားရင်ရက်ဝေးရဖျားတစုစုဖူးခွင့်ရလိုက်တယ်ပေါ့အဲ့ဒါမျိုးဆိုရင်ထင်မှားတဲ့ကုသိုလ်ကံကောင်းတာမျိုးတွေလည်းထူးခြားခြားဖြစ်တတ်တယ်ဆိုတာမျိုးတွေ့ရတယ်ဒါသမီးတွေပြောဆိုဆုံးမလို့မရလို့စိတ်ညစ်ရတာတွေလည်းတော်တော်များများမှကြုံရတတ်တယ်ဒါအပြင်မထင်မှတ်ထားတဲ့ခီးတိုးတွေကိုရုတ်တရက်ပေါ့နော်ခီးကိုမစီစဉ်လိုက်ရဘူးဗျာမထင်မှတ်ထားမှနဲ့ရုတ်တရက်သွားလို့ကြိုက်ကြရိုက်နဲ့ဆိတ်ညစ်စရာလေးဖျက်ထားမျိုးတွေလည်းဒီနေ့မှကြုံရတတ်တယ်နေ့ရက်အချိန်ကလည်းဖြစ်ပါတယ်ဒီနေ့မွေးယူနေငယ်ကအတိအဥတီဘွားတိမ်ဆန်းကံရာဒီဘွားဖြစ်တယ်ဒီနေ့မွေးယူနေငယ်ကဥဆောင်ဥရလောက်ကြတဲ့နေရာမှာတိတ်တော်တယ်လို့အရာရာစူးစမ်းလိလာတဲ့နေရာမှာလည်းတိတ်တော်တယ်တခုခုအရေးကြီးကြည့်လိုက်တာနဲ့ဘာဆိုတာသိသွားပြီထက်မြက်တယ်အကဲကတ်တော်တယ်တရင်အချက်လက်တွေရှာဖွေစုဆောင်းတဲ့နေရာမှာတော်တယ်အရာရာကိုဆက်စုလေတဲ့အတွက်မိဘတွေကတော့စိတ်ညစ်ရတယ်အာနင်းကိစ္စမဟုတ်ဘူးပါပြန်ပြီဆိုတာမျိုးမိဘတွေကခဏခဏစူဝပြောရတဲ့တဲ့ဒီကိုဆက်စုပါလိမ့်မယ်အဲ့လိုကလေးရင်သွေးငယ်မျိုးတွေဖြစ်ပါတယ်မင်းကလေးတွေဆိုရင်တကယ်ဆက်စုစိန်ဆိုပြီးတော့နာမည်ကြီးနိုင်တဲ့ကလေးငယ်မျိုးတွေဖြစ်တယ်ဒါလည်းကောင်းပါတယ်အရာရာငယ်ရွယ်စဉ်လောက်ထိက20-25ဆိုတွေကသူများတွေကဘာမှမသိဘူးဆိုရင်ကိုယ့်ကိုလာမေးကြတဲ့အနေအထားမျိုးတွေဘာမှမသိနေတယ်ဘယ်ကိစ္စဆိုဆိုကိုကြည့်မေးလိုက်ရင်အကြံဉာဏ်ရရတယ်ဆိုတဲ့အနေဒါမျိုးတွေဖြစ်လာနိုင်တဲ့ဖွာစာတာရှင်တွေပဲဖြစ်ပါတယ်အထူးထူးခြားခြားအသက်29မတိုင်ခင်မှာအချစ်ရဲ့အိမ်တော်ကြီးကန့်ခေတတ်ပေမဲ့အသက်29နောက်ပိုင်းမှာအိမ်တော်ပြုတယ်ဆိုရင်အိမ်တော်ဘက်ကောင်းရတာကိုတဲ့အဖက်ဘက်ကတားတဲ့အိမ်တော်ဘက်နဲ့တွားပြီးဖူးစာဆုံးတာအိမ်တော်ကြီးမှာလူတွေအားကြရတဲ့အိမ်တော်ဘက်မျိုးနဲ့ရတာမျိုးတွေကြုံရတတ်တဲ့ဖွာစာတာရှင်ပဲဖြစ်ပါတယ်ဒီနေ့မွေးရင်သွေးငယ်ကအားနဲ့ချက်ကဘာရှိလဲဆိုတော့အထူးသဖြင့်အလောက်ကိုင်းနေဆောင်ရွက်တဲ့နေရာမှာကိုကတိတ်တာဝန်ယူတာဝန်ခံတတ်တော့
ကိုကိုပခုံးလွှဲပြောင်းပြီးအချို့ကအလုပ်တွေကိုရှောင်ပြီးတာအဲဒါကိုတာဝန်တွေပြီးနေတာကိုကိုကိုကောင်းကောင်းတင်ပြီးပြီးမှကိုကိုချောက်ချတာဒီလိုမျိုးတွေခံရတတ်တာမျိုးတော့သတိထားဖို့လိုပါလိမ့်မယ်ဒီနေ့အတွက်ညနေမကောင်းတဲ့ရောဂါလာအမောင်းညင်တွေကတော့ညနေ၄နာရီနဲ့ဆက်၄မိနစ်ကနေညနေ၅နာရီ50သုံးမိနစ်တွေကညဖြစ်တဲ့အချိန်ကာလပဲဖြစ်တယ် ဒီချိန်ကာလမှာမင်္ဂလာခါပြီးတာတွေရေးကြည့်တဲ့လုပ်ငန်းဆောင်တာပြုလုပ်တာတွေငွေပေးငွေပြုလုပ်တာတွေဂရီကွေပြုလုပ်တာတွေကတိကွေပြုလုပ်တာတွေမှာမင်္ဂလာခါပြီးတာတွေရေးကြည့်တဲ့လုပ်ငန်းဆောင်တာပြုလုပ်တာတွေငွေပေးငွေပြုလုပ်တာတွေဂရီကွေပြုလုပ်တာတွေမှာပုံတစ်ခုနဲ့ဆက်နေပြ။ဟိုမှာပုံတစ်ခုသားပြီးတွေကထိုးသဖြင့်ကိုယ့်ရဲ့သားမီးတွေကြောင့်ပူပန်းရဆိတ်ရှုပ်ရတဲ့လို့ဆက်နေသားမ
ဒီမှာခေါင်းနဲ့တာအများအားလုံးအတွက်လက်ကင်းနဲ့မှာကခေါင်းနဲ့ကဏ္ဍကိုယ်ကဏ္ဍမှာဖြစ်ပါတယ်ဒီမှာအရေးကြီးကိစ္စရှိလို့သွားအောင်ပြောဆိုလောက်ကန်ရမယ်ဆိုရင်တည်တည်လေးတမျိုးမျိုးကြိုက်စားဝပါဗျာစာပြီးမှသွားအောင်ပြောဆိုလောက်ကန်မယ်ဆိုပုံမှန်အစဉ်ပြေလွယ်ကိုချောင်းမွေးနိုင်ပါတယ်အညာဆိုပြီးပြေပြီးကောင်းလို့ရရခြင်းမယ်ရတရားတော့ရှန်ထမန်းရှန်ခေါက်ဆွဲတမျိုးမျိုးဖျားကတ
8998ကိုဒီဒီလို့ပြင်ဖို့ပြီးတော့ရယူနိုင်ပါတယ်။ application ကို download လုပ်ချင်နေရင်တော့ Google Play Store ကနေပြီးတော့ install ပြလုပ်နိုင်ပါတယ်ရှင်။နေလာကိုအပိနေကြတဲ့ပရိသတ်တခုချင်းစီကိုကျေးဇူးတူပဲသိရှိပါတယ်ရှင်။